အစိုးရရဲ့အခြေခံပြည်သူတွေအတွက်သရုပ်ထအကြိမ်မြောက်ထောက်ပံ့တဲ့ကိုဗစ်ထောက်ပံ့ငွေ၄000ကိုမရရှိတဲ့ပြည်သူတွေနဲ့အုပ်ချုပ်ရေးအာဏာပိုင်တွေကြားအငြင်းပွားမှုတွေဇက်တိုက်ဖြစ်နေခဲ့ပါတယ်။ အခုဆိုရင်မရရှိကြတဲ့ပြည်သူတွေရဲ့တိုင်ကြားမှုတွေကလည်းအများကြီးရှိနေပြီးဒီလိုတိုင်ကြားလာတဲ့တိုင်ကြားစာတွေကိုတပ်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့တွေကဘယ်လိုဖြေရှင်းပေးနေတယ်လဲဆိုတာကိုသတင်းဆက်သွယ်ရယူထားတဲ့ကျမတို့ရဲ့သတင်းတောက်ဇာကြီးကိုမေးမြန်းကြည့်ပါဦးမယ်ရှင်။ အဲဇာကြီးရဲ့ဒီကိုဗစ်ထောက်ပံ့ငွေ၄000မရတဲ့ပြည်သူတွေနဲ့အုပ်ချုပ်ရေးအာဏာပိုင်တွေကြားအငြင်းပွားမှုအခြေအနေတွေဘယ်လိုရှိခဲ့လဲ? ဟုတ်ကဲ့ရှင်မဒီအုတ်ချိုဟိုပေါ့နော်ဒီကိုဗစ်ထောက်ပံ့ငွေ၄000ကိုဒီဟိုပေါ့အုတ်ချိုချုပ်မြှုပ်နယ်ရက်ွက်ကြေးရွာတွေမှာဆိုရင်ဒါနိုဝင်ဘာလ15ရက်နေ့လောက်ကစပြီးတော့ပေးတာဖြစ်ပါတယ်အဲတမျိုးနယ်နဲ့တမျိုးနယ်တရက်ွက်နဲ့တရက်ွက်တော့ပေးတဲ့ရက်တွေတော့မတူဘူးပေါ့နော်အဲ့ဒီမှာဒီထောက်ပံ့ငွေကိုပေါ့နော်အခြေခံပြည်သူတွေကြားမှာဆိုရင်မပေးခင်တုန်းကတော့အခြေခံပ
ီပေါ့နော်စရင်ကောက်ခံထားတဲ့လူတွေအကုန်လုံးကိုဒါဝေမျှပြီးတော့ပေးမယ်ဆိုတော့အချက်တွေကြောင့်လဲပေါ့နော်တချို့4000ထောက်ပတ်ပေးမယ်2000ပဲရတာ3000ခွဲပဲရတယ်အဲ့လိုပုံစံမျိုးနဲ့လဲထပ်ပြီးတော့အငင်းပွားမှုတွေကထပ်ဆင့်ဖြစ်ပေါ်ပြီးတော့ဒါလူစုလူဝေးတော်တော်များများဖြစ်ပေါ်ခဲ့တဲ့အခြေအနေဖြစ်ပါတယ်ရှင်ဒီလိုအခြေအနေတွေကြောင့်မို့လို့ပေါ့နော်အုပ်ချုပ်ရေးပိုင်းအာဏာပိုင်တွေကိုလည်းဒါပြည်သူတွေကဆန္ဒပြတဲ့ဟာတွေလည်းဖြစ်ပေါ်ခဲ့တယ်ဒီ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုလဲပြီးခဲ့တဲ့ရက်ပိုင်းကဆိုတာတော်တော်များများပေါ့နော်အကုန်လုံးကဒီ4000ကိစ္စနဲ့ပတ်သက်ပြီးတော့ဒီမှတ်ချက်ရေးတာတွေကိုလည်းအများကြီးတွေ့ရတာဖြစ်ပါတယ်အထူးသဖြင့်ဆိုရင်ဒီအငင်းပွားမှုတွေကလက်ရှိပေါ့နော်အခြေခံပြည်သူတွေအများဆုံးရှိတဲ့မြောက်ပိုင်းခရိုင်ပေါ့နော်ဒီမြောက်ပိုင်းခိုင်ကမြို့နယ်မှာအများဆုံးဖြစ်ပွားခဲ့ပြီးတော့ဒီဆိုင်တရာရွှေပြည်သားမင်္ဂလာတော်မြောက်တကုံတကုံစိတ်ကဲပေါ့နော်ဒီလိုမြို့နယ်တွေမှာဆိုရင်လည်းဒီအုတ်ချုပ်ရေးအာဏာပိုင်နေနဲ့ပြည်သူတွေရဲ့အငြင်းပွားမှုတွေကတော်တော်များများဖြစ်ပေါ်ခဲ့တာဖြစ်ပါတယ်ရှင်။စာကြီးရဲ့ဒီထောက်ပံ့ကျဒီ4000မရကြလို့ဆိုပြီးတော့ပြည်သူတွေရဲ့တိုင်ကြားမှုအခြေအနေကရောဘလောက်ထိများမြင့်တက်နေပြီလဲဒီလိုတိုင်ခွင့်ကိုရောဘယ်အချိန်အထိခွင့်ပြုပေးထားရလဲ။ဟုတ်ကဲ့ရှင်အခုဒီတိုင်စားခွင့်ကိုပေါ့နော်ဒီနိုဝင်ဘာ19ရက်နေ့လောက်ကစပြီးတော့မြို့နယ်အလိုက်မှာရှိတယ်အဲဒုတိယမြို့နယ်ဦးစီးမှုကဦးဆောင်ပြီးတော့ပေါ့နော်စပြီးတော့တိုင်စားရေးအဖွဲ့ဖွဲ့ပြီးတော့တိုင်စားနိုင်တယ်ဆိုပြီးတော့ကြေညာခဲ့တာဖြစ်ပါတယ်ရှင်လက်ရှိမှာဆိုရင်ပေါ့နော်ဒီရက်ွက်ကျေးရွာအလိုက်မှာထွေထွေအုပ်ချုပ်ရေးဦးစီးဌာနကတာဝန်ရှိသူတယောက်ကဥက္ကဋ္ဌဖြစ်တာဝန်ယူပြီးတော့ရက်ွက်မှာရှိတယ်ပေါ့နော်အုပ်ချုပ်ရေးမှုတွေကအတွင်းရေးမှုစည်မှုယာယီမှုနဲ့မြို့မီမြို့ဖတွေပါဝင်တဲ့ဒီကော်မတီတွေနဲ့ပေါ့နော်ဖွဲ့စည်းပြီးတော့တိုင်စားရေးရန်တရားကိုဆောင်ရွက်နေတာဖြစ်ပါတယ်အဲ့မှာမှာပေါ့နော်တိုင်စားတဲ့ပြည်သူတွေအနေနဲ့ဆိုရင်ခုနကပြောတဲ့မြို့နယ်ဖြစ်တဲ့လှိုင်းတရားရွှေပြည်သားဒဂုံမြောက်ဒဂုံစိတ်ကဲမင်္ဂလာတို့ဒီလိုမြို့နယ်တွေကတိုင်စားမှုတွေအများဆုံးတက်နေတာကိုတွေ့ရပါတယ်ရှင်ဒီတိုင်စားစာတွေမှာဆိုရင်လည်းဒါနှစ်ပိုင်းရှိပြီးတော့ဒီရက်ွက်အုပ်ချုပ်ရေးမှုယုံတွေကနေပြီးတော့တိုင်စားစာတွေကိုရယူပြီးတော့အဲတိုင်စားနိုင်တဲ့ရက်ွက်အုပ်ချုပ်ရေးမှုယုံတွေကိုပဲဖြစ်စေဒါမှမဟုတ်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့တိုင်စားရေးဌာနတွေကိုဖြစ်စေတိုင်စားနိုင်ပါတယ်ရှင်ဒီတိုင်စားစာတွေမှာဆိုရင်တော့ဒါပေါ့နော်အမည်အဖအမည်မှတ်ပုံနဲ့နံပါတ်တွေဖြည့်ရမှာဖြစ်တယ်လို့ပြီးခဲ့တဲ့မတ်လအတွင်းကရခဲ့တယ်ပေါ့နော်မိသားစုဝင်ွေပြီးရင်အော်တိုဘာလအတွင်းမှာနောက်ဆုံးရခဲ့တယ်ပေါ့နော်မိသားစုဝင်ွေဒါတွေကိုဖြည့်ဆွတ်ပြီးတော့အစိုးရရဲ့ထောက်ပံ့မှုကိုတစ်ချိန်တစ်ခါမှမရရှိဘူးဆိုတဲ့ဝန်ခံကတိတွေကိုလက်မှတ်ရေးထိုးပြီးတော့ဒါတိုင်ကြားနိုင်တာဖြစ်ပါတယ်ရှင်ဒီလိုတိုင်ကြားမှုတွေဟာဆိုရင်ပေါ့နော်လက်ရှိဒီရန်ကုန်တိုင်းဒေသကြီးရဲ့အခြေခံပြည်သူအများဆုံးလို့ပြောလို့ရတဲ့လှိုင်းတန်းမြို့နယ်မှာဆိုရင်ဒါအဆင့်အနောက်မြို့နယ်ပေါင်းနေမဲ့တိုင်ကြားမှုပေါင်းကအခုလက်ရှိအနေထားဆိုရင်အကုန်လုံးပေါင်းဆိုရင်တသိန်းဝန်းကျင်လောက်တက်နေတဲ့အနေအထားဖြစ်ပါတယ်ဒီအခြေခံပြည်သူပေါ့နော်ရကြေးတွေရှိတဲ့တွန်တင်းမြို့နယ်မှာဆိုရင်လည်းဒါပြည်သူ900လောက်ရဲ့တိုင်ကြားမှုတွေကတက်နေတာဖြစ်ပါတယ်ရှင်အဲအဲ့ဒီတိုင်ကြားမှုတွေနီးတူပေါ့နော်ဒီအခုကိုဗစ်ဒီထောက်ပံ့ငွေ4000ကိုလည်းဒါလိမ်လည်ထုတ်နေတဲ့အခါတွေလည်းရှိပါတယ်ခုလှိုင်းတရာမြို့နယ်တွေမှာဆိုရင်ဒီလိုပေါ့နော်လိမ်လည်ထုတ်တာတွေတပေါင်းချင်းအတူပြုတ်လောက်တာတွေတစ်စိမ့်တုံးအတူပြုတ်လောက်ပြီးတော့ဒါလိမ်လည်လာထုတ်လို့လည်းအရေးယူထားတဲ့အမှုကပေါ့နော်နှစ်မှုလောက်ထိရှိရလို့သိရပါတယ်ရှင်ဩဟုတ်ကဲ့ပါအဲ့ခုလိုမျိုးဒီတိုင်ကြားမှုတွေကိုရောအုပ်ချုပ်ရေးအာဏာပိုင်တွေကဘယ်လိုဖြေရှင်းပေးသွားမယ်လို့ကြားထားပါလဲညီမလေးဟုတ်ကဲ့ရှင်ဒီတိုင်ကြားမှုတွေကိုပေါ့နော်တိုင်ကြားမှုအပိုင်းမှာဆိုရင်ဒီနှစ်ပိုင်းရှိရပေါ့နော်ပထမတစ်ပိုင်းကတော့ဒီ4000ကိုမှန်မှန်ကန်ကန်မရရှိဘူးအုပ်ချုပ်ရေးမှုတွေအနေနဲ့လည်းသူတို့လက်ကျိတ်ထိုးပေါ့နော်ဒီနှိစက်ရပတ်သက်ရလူတွေကိုပေးတယ်ပေါ့ဒီလိုအခြေအနေကြောင့်တိုင်ကြားတာရရှိသလို4000လုံးဝမရရှိတဲ့အတွက်ကြောင့်မလို့ရရှိလို့မှုနဲ့တိုင်ကြားတဲ့အတောင်းဆိုစာပေါ့နော်ဒီလိုပုံစံမျိုးနဲ့နှစ်ပိုင်းရှိပါတယ်အဲ့ဒီမှာမှာပထမတစ်ပိုင်းအနေနဲ့ပေါ့နော်4000အပြည့်အဝမရရှိဘူးအုပ်ချုပ်ရေးမှုတွေအနေနဲ့လည်းနှိစက်ရကိုလက်တိတ်ထိုးပေးတယ်ဆိုတော့ဒီလိုတိုင်ကြားမှုတွေနဲ့ပတ်သက်ပြီးတော့ကော်မတီတွေပေါ့ရက်ွက်အဆင့်ကော်မတီတွေဖွဲ့ပြီးတော့ဖြည့်ရှင်းနေတာရှိသလိုခုနကတော့4000လုံးဝမရရှိတဲ့တောင်းဆိုတိုင်ကြားစာတွေနဲ့ပတ်သက်ပြီးတော့ဒါအခုအုပ်ချုပ်ရေးအဖွဲ့တွေအနေနဲ့တော့သက်ဆိုင်ရာအစိုးရအဆင့်ကိုတင်ပြပြီးတော့ဒီစာတွေကိုတင်ပြထားတဲ့အနေအထားပဲရှိပါတယ်
ီတောင်းဆိုစာရေးနဲ့ပတ်သက်ပြီးတော့လက်ရှိမှာဘလို့ဖြစ်ရှိမဲ့ဆိုတဲ့အနေအထားတွေတော့မတွေ့ရှိရသေးပါဘူးသူတို့အနေနဲ့ပေါ့နော်ဒီမြို့နယ်အုပ်ချုပ်ရေးမှုတွေအနေနဲ့လည်းသူတို့ရှိကိုဘလို့ဖြစ်ရှိရမဲ့ဆိုတဲ့ညွှန်ကြားချက်တွေတော့လက်ရှိမှာမရရှိသေးဘူးလို့သိရပါတယ်ရှင့်အဲ့တော့ပေါ့နော်ဒီတိုင်ကြားစာရေးနဲ့ပတ်သက်ပြီးတော့ဒီခုလက်ရှိဖြစ်ရှိနေတဲ့အနေအထားကတော့ဒါပြည်သူတွေအနေနဲ့ကျေနပ်လောက်မှမှုပေါ့နော်စိတ်ကျေနပ်မှုရှိနိုင်တဲ့အနေအထားမရှိဘူးလို့သွတ်တော်ကိုယ်စားလှယ်တွေကလည်းသုံးသပ်တာဖြစ်နေတဲ့သုံးသက်တာကြီးလည်းရှိနေတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီလက်ရှိအုပ်ချုပ်ရေးပိုင်းဖြည့်ရှင်းနေတဲ့ပြည်သူ့ကြားဒီပြဿနာကိုဖြည့်ရှင်းဆောင်ရွက်မှုအပေါ်တော့သွတ်တော်ကိုယ်စားလှယ်တွေကတော့ဒါဘလို့မှဖြစ်နိုင်တဲ့အနေအထားမရှိဘူးဆိုပြီးတော့ဝေဖန်ကန့်ကွက်တာကြီးလည်းရှိနေပါတယ်ရှင့်ဟုတ်ကဲ့ပါအခုလိုပြောပြပေးလို့ကျေးဇူးများကြီးတင်ပါတယ်ဇာကြီးရဲ့ဒါကတော့အစိုးရရဲ့အခြေခံပြည်သူတွေအတွက်သရုပ်ထားအကြိမ်မြောက်ထောက်ပံ့တဲ့ကိုဗစ်ထောက်ပံ့ငွေကျပ်4000ကိုမရတဲ့ပြည်သူတွေနဲ့အုပ်ချုပ်ရေးအာဏာပိုင်တွေကြားအငင်းပွားမှုတွေကိုဖြေရှင်းနေရတဲ့အခြေအနေတွေနဲ့တိုင်ကြားမှုတွေကိုသတင်းရယူနေတဲ့ဇာကြီးကိုဆက်သွယ်မေးမြန်းထားတာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်